이긴 일이야. ဟုတ်ပါဘူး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 
ဆာခဲ့ရဲ့ဇလုံးဘာလို့ပြန်ဆုံးတက်ရမှန်းမသိတော့ကိုလက်ထက်ခွင့်ပြုပါဟမ်ငါတို့လောင်းသားလောက်ထားတဲ့ကိစ္စမှာအဲ့လောက်လုပ်မလို့ဘူးလေကွာအလောက်ဆောင်